မင်္ဂလာပါ RTS နဲ့ K Zee ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ B နဲ့စတဲ့ verb form များ part 2အပိုင်း2လေးကိုဆက်ကြည့်ရအောင်နော်ပထမဆုံးတစ်လုံးလေးကမြန်မာလိုခံနိုင်သည်တယောက်ယောက်ကကိုယ်မကောင်းလို့တဲ့အခါကိုကတီးခံနိုင်တယ်ဒါမျိုးကိုပြောချင်တဲ့အခါမှာသုံးတယ်ခံနိုင်သည် English လို verb form ကစကြည့်မယ်နော် B E A R bear ပြန်ပေါင်းမယ် B E A R bear တစ်ခေါက်ပေါင်းကြည့်ရအောင် B E A R bear ဘတ်တူလေးကိုဆက်ကြည့်ရအောင်နော် B O R E bore ပြန်ပေါင်းမယ် B O R E bore ပြန်ပေါင်းရအောင် B O R E bore ရမယ်နော်နောက်တစ်လုံးကတော့ bad 3 bad 3ကိုကြတော့ B O R N born ပြန်ပေါင်းမယ် B O R N born တစ်ခေါက်ထပ်ပေါင်းမယ် B O R N born နောက်တစ်လုံးကတော့ bad for ing B E A R I N G bearing B E A R I N G bearing တစ်ခေါက်ထပ်ပေါင်းမယ် B E A R I N G bearing မြန်မာလိုကခံနိုင်သည်တဲ့အတန်ထွက်တွေတစ်ခေါက်ပြန်ပြောမယ်နော် Verb 1 bear Verb 2 bore Verb 3 born Verb ing bearing Okay နောက်တစ်လုံးဆက်ကြည့်အောင်နောက်တစ်လုံးကမြန်မာလိုရိုက်သည်လို့လည်းသုံးလို့ရတယ်နောက်တစ်မျိုးကအသင်းသင်းကနောက်အသင်းသင်းကိုအနိုင်ရသည်လူတစ်ယောက်ကနောက်တစ်ယောက်ကိုအနိုင်ရတယ်အဲ့လိုမျိုးအနိုင်ရတယ်လို့ပြောချင်တဲ့အခါကျရင်လည်းသုံးတယ်နော်အဲ့တော့မြန်မာလိုကနှစ်ခုရိုက်သည်အနိုင်ရသည် Verb 1လေးကစကြည့်ရအောင် B E A T beat ပြန်ပေါင်းမယ် B E A T beat တစ်ခေါက်ထပ်ပေါင်းမယ် B E A T beat ဘတ်တူလေးဆက်ကြည့်ရအောင်B E A T beat တစ်ခေါက်ထပ်ပေါင်းမယ် B E A T beat နောက်တစ်ခေါက်ထပ်ပေါင်းမယ် B E A T beat ဘတ်3လေးဆက်ကြည့်မယ်နော် B E A T E N beaten တစ်ခေါက်ထပ်ပေါင်းမယ် B E A T E N beaten တစ်ခေါက်လောက်ထပ်ပေါင်းရအောင် B E A T E N beaten ဘာဖိုင်ကြီးလေးဆက်ပေါင်းမယ်နော် B E A T I N G beatingပြန်ပေါင်းမယ် B E A T I N G beating တစ်ခေါက်ထပ်ပေါင်းမယ် B E A T I N G beating မြန်မာလိုရိုက်သည်အနိုင်ရသည်အတန်ထွက်တွေတစ်ခေါက်ပြန်ပြောမယ် Verb 1 beat Verb 2 beat Verb 3 beaten Verb ing beating ရမယ်နော်နောက်တစ်လုံးကတော့အလှပြင်သည်အလှပြင်တာကို Verb 1လေးကစကြည့်ရအောင် B E A U T I F Y beautify ပြန်ပေါင်းမယ် B E A U T I F Y beautify ပြန်ပေါင်းမယ် B E A U T I F Y beautify ဘတ်တူလေးဆက်ကြည့်မယ်နော် B E A U T I F I E D beautified ပြန်ပေါင်းမယ် B E A U T I F I E D beautified ပြန်ပေါင်းရအောင် B E A U T I F I E D beautified ဘတ်3လေးဆက်ကြည့်မယ်ဘတ်2ဘတ်3စလုံးပေါင်းအတန်ထွက်အတူတူပဲ B E A U T I F I E D beautified B E A U T I F I E D beautified ပြန်ပေါင်းမယ် B E A U T I F I E D beautified ဘာမှအကြည့်လေးဆက်ကြည့်မယ်နော် B E A U T I F Y I N G beautifying B E A U T I F Y I N G beautifying ပြန်ပေါင်းမယ် B E A U T I F Y I N G beautifying မြန်မာလိုကအလှပြင်သည်အတန်ထွက်တစ်ခေါက်ပြန်ပြောမယ်နော် Verb 1 beautifying Verb 2 beautified Verb 3 beautified Verb ing beautifying နောက်တစ်လုံးဆက်ကြည့်အောင်နောက်တစ်လုံးကဖြစ်လာသည်တဲ့အဲ့တော့ Verb 1လေးကစကြည့်မယ် B E C O M E become B E C O M E become ပြန်ပေါင်းမယ် B E C O M E become ဘတ်တူလေးက B E C A M E became ဘတ်တူလေးက B E C A M E became B E C A M E became တစ်ခေါက်ထပ်ပေါင်းမယ် B E C A M E became ဘတ်3ကိုဆက်ကြည့်ရအောင် B E C O M E become တစ်ခေါက်ထပ်ပေါင်းမယ် B E C O M E become နောက်တစ်ခေါက်ထပ်ပေါင်းမယ်
become become verb 1နဲ့ verb 3ကအတန်ထွက်စလုံးပေါင်းတူတယ်နော် verb ing လေးကိုဆက်ကြည့်ရအောင် becoming becoming ပြန်ပေါင်းမယ် becoming becoming တစ်ခေါက်ထပ်ပေါင်းမယ် becoming becoming မြန်မာလိုကဖြစ်လာသည်အတန်ထွက်တစ်ခေါက်ပြန်ပြောမယ်နော် verb 1 become verb 2 became verb 3 become verb ing becoming Okay နောက်တစ်လုံးကြည့်ရအောင်နောက်တစ်လုံးကမြန်မာလိုကြားရောက်သည်တဲ့ကြားရောက်တယ်ဆိုတာကကန်ဆိုးတာမကောင်းတာကြားရောက်တာကိုပြောချင်တာเนาะအဲ့တော့ verb 1လေးကစားကြည့်ရအောင် befall before ပြန်ပေါင်းမယ် befall before ပြန်ပေါင်းမယ် befall before verb 2လေးဆက်ကြည့်ရအောင် befell befell ပြန်ပေါင်းမယ် befell befell တစ်ခေါက်ထပ်ပေါင်းမယ် befell befell verb 3ဆက်ကြည့်မယ်နော် befallen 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 တစ်ခေါက်ထပ်ပေါင်းမယ် befallen befallen verb ing လေးဆက်ကြည့်ရအောင် befalling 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 တစ်ခေါက်ထပ်ပေါင်းမယ် befalling befalling မြန်မာလိုကကြားရောက်သည်အထူးသဖြင့်ကန်ဆိုးမှုကြားရောက်တာကိုပြောချင်တဲ့ခါကျရင်သုံးတယ်နော် Okay အစားကနေအတန်ထွက်တွေတစ်ခေါက်ပြန်ပြောကြည့်ရအောင်ပထမဦးဆုံးတစ်လုံးကမြန်မာလိုခံနိုင်သည် verb 1 bear verb 2 bore verb 3 born verb ing bearingနောက်တစ်လုံးကတော့မြန်မာလိုရိုက်သည်အနိုင်ရသည် verb 1လေးက beat verb 2 beat verb 3 beaten verb ing beating နောက်တစ်လုံးကအလှပြင်သည် verb 1 beautify verb 2 beautified verb 3 beautified verb ing beautifying နောက်တစ်လုံးကဖြစ်လာသည် verb 1 become verb 2 became verb 3 become verb ing becoming နောက်ဆုံးတစ်လုံးကကြားရောက်သည် verb 1 befall verb 2 befell verb 3 befallen verb ing befalling ရမယ်နော် Okay ဒါဆိုလို့ရှိရင်เนาะဒီဗီဒီယိုလေးကိုဒီမှာပဲရပ်ထားလိုက်မယ်နောက်ထပ်ဗီဒီယိုရောက်ရင်ပြန်ဆုံကြမယ်เนาะ